ကဲကလေးတို့အခု phrase ကိုဆွေးနွေးပြီးရင်ဆရာတို့ clause ကိုဆက်လက်ဆွေးနွေးကြရအောင် clause အဲ့တော့ phrase ကိုအဓိပ္ပာယ်ဘယ်လိုပေးကြလဲကလေးများgroup လို့ပေးခဲ့တယ်ဒါဆိုရင် clause မှာလည်းသူ့မှာအဓိပ္ပာယ်ရှိတာပေါ့အဲ့တော့တစ်ခေါက်လောက်ဆရာအင်္ဂလိပ်လိုရေးပြမယ် What is a clause? A clause is a part of sentence. It has subject and verb. It does not make complete sense. အဲ့တော့ clause ဆိုတာ a part of sentence စာကြောင်းရဲ့အစိပ်ပိုင်းမှာသူ့မှာ subject ပါမယ် verb ပါမယ် It does not make complete sense အဓိပ္ပာယ်မပြည့်စုံအောင်အဲ့တော့ subject ပါတယ် verb ပါတယ်အဓိပ္ပာယ်မပြည့်စုံရင်အဲ့ဒါကိုဘာခေါ်လဲ clause ခေါ်ပါတယ်ကြဒါဆိုတစ်ခေါက်လောက်ယူကြည့်အောင် What is a clause? A clause is a part of sentence. It has subject and verb. It does not make complete sense. ဟုတ်ပြီအဲ့ clause လည်းပဲ phrase လို့ပဲအုပ်စုတွေတူရဆိုလိုက်တော့အုပ်စုတွေမျိုးထွက်မလာဘူးလားဗျာအဲ့တော့အုပ်စုခွဲလိုက်လို့ရင်၃ခုပဲထွက်ပါတယ်အဲ့ဒါဆိုရင်ဘာလဲဆိုရင် noun clause adjective clause adverb clause ပါပြန်ပြောမယ်နော်အဲ့တော့ clause ရေအုပ်စုခွဲလိုက်ပဲနှစ်ခုထွက်လာလေ၃ခုဘာလဲ noun clause adjective clause adverb clause အဲ့ noun clause adjective clause adverb clause ဆိုတာပုံသဏ္ဍာန်ကြည့်ခေါ်လားနေရာကြည့်ခေါ်လားနေရာကြည့်ခေါ်တာ noun clause ဘာကြောင့်ခေါ်တာလဲနောင်နေရာမှာရှိလို့စင်းနေတဲ့ကြောင့်မှ noun ဘာနဲ့နေရာရှိလဲ၃နေရာဘယ်နားမှာလဲ subject object complement အဲ့ subject object complement မှာဝင်လာမယ် clause ကိုဘာ clause ခေါ်လဲ noun clause subject မှာနေဘာနဲ့ကောက် object ကို complement ကိုဟုတ်ပြီအဲ့ဒါဆိုရင် noun clause ကို claim မြန်ကောက်လို့ရပြီပေါ့ဒါဆိုရင်ဆရာတို့ရေးမယ်အမှကြည့်ပါ when he comes depends on your decision ကဲအဲ့ဒါဆိုရင်အဲ့စာကြောင့်လေးယူပေးပါကလေးများဟုတ်ပြီအဲ့တော့တလုံးချင်းဆရာပြောမယ်when ရစကားဆက်ဖြစ်နေတယ်ဆရာဘာလည်းမသိသေးဘူးထားလိုက်အောင်အဲ့တော့ he ကသူဒီ comes ကလာဒီ depends ဆိုတာ team ဒီ you ကခမကြီး decision ဆုံးဖြတ်ချက်အဲ့တော့တလုံးချင်းကလေးများသိသွားပြီလားသိသွားပြီအဲ့တော့အင်္ဂလိပ်စာကြောင်းပေါ်မှာစာလုံးတွေတလုံးချင်းသိသွားတယ်ဒါပေမဲ့ဗမာလိုဘာသာပြန်လို့ရပလားချက်ချင်းပဲမရနိုင်ဘူးအဲ့လိုမျိုးအဲ့တော့မင်းတို့ចောင်းသားဘွားတော့အဲ့လိုဖြစ်တယ်မို့လားចောင်းသားဘွားတော့ဆိုဆရာတို့ចောင်းသားဘွားလည်းဒီလိုပဲစာကြောင်းတစ်ကြောင်းဖတ်လိုက်တယ်တလုံးချင်းမြန်မာလိုသိတယ်ဘာသာပြန်လို့မရဘူးအဲ့လိုမျိုးများကလေးများဖြစ်ဘူးလားဖြစ်ဖို့လေအဲ့ဒါဘာကြောင့်ဖြစ်တာလဲဘာကြောင့်ဖြစ်တာလဲဆိုတော့အဲ့တော့ phrase မှ clause မှမသိလို့အဲ့ဒီပြဿနာပေါ်လာတာဘာသာပြန်လို့မရတာဒါဆိုစာကြောင်းတစ်ကြောင်းမှတွေ့လို့ရှင်ဘယ်မှာ phrase ဘယ်မှာ clause လို့ခွဲလို့တွေ့ရင်ဒီစာကြောင်းဘာသာပြန်လို့မရဘူးလားဗျာဟုတ်ပြီအဲ့တော့ဒါကြောင့်ရင်သူ့ကိုဆရာတို့ phrase လား clause လားခွဲဖို့အတွက်ဘလောက်ပဲစာကြောင်းကရှုပ်နေဘာကိုစရှာရမလဲအဲ့တော့ verb ကိုရှာရမယ်ဆိုတော့ဒီမှာ verb ကိုရှာတော့ verb က comes လည်းဖြစ်နေတယ် depends on လည်းဖြစ်နေတယ်နှစ်ခုဖြစ်မနေဘူးလားအဲ့တော့ verb တစ်လုံးနဲ့ဆိုလို့ရှိရင်ဆရာတို့က verb တစ်လုံးနဲ့ဆိုလို့ရှိရင်တော့ simple sentence ခေါ်တယ်ဒီမှာ verb နှစ်ခုဖြစ်မနေဘူးလား verb နှစ်ခုဖြစ်နေတော့ simple sentence မဟုတ်တော့ဘူးပေါ့ဒါပေမဲ့ခုနကမင်းတို့ clause ကိုရုပ်ခဲ့တယ်မှာ clause မှာ subject ပါမယ် verb ပါမယ်ဆိုတော့ clause မှာ verb မပါဘူးလားဒါဆိုရင်ဒီမှာ verb နှလုံးဖြစ်နေတာတစ်ခုက clause ဖြစ်နေလို့ဆရာတို့ခံမှန်းလို့မရဘူးလားဗျာရတယ်အဲ့တော့ဒီမှာကြည့်သား when he comes depends on your decision မှာအဲ့ဒီ come ဒီ when ဆိုတဲ့စကားဆက်နဲ့မဆိုင်ဘူးလားအဲ့တော့စကားဆက်နဲ့ဆိုင်မယ်ဆိုရင်ဘယ်တော့မှမေးပါမဟုတ်ဘူးအဓိကဘာမဟုတ်ပါကြဒါဆိုလို့ရှိရင်အဓိကဘာဒီဘယ်လိုဖြစ်လာမလဲ depends on ဒီအဓိကဘာဖြစ်မယ်ဒါဆိုလို့ရှိရင် verb ကိုတွေ့ပြီဆို subject ရှာလို့မရဘူးလားအဲ့တော့ subject ကဘာမှလဲအဲ့တော့ verb ကရှေ့ဟာ subject ပေါ့ခင်ဗျာဟုတ်မလားဒီမှာ verb ကရှေ့ဟာ subject ဆိုတော့ when he comes ဒီ subject ပေါ့အဲ့တော့ subject ကိုကြည့်လိုက်တော့သုံးလင်းလုံးဖြစ်မနေဘူးလားသုံးလင်းလုံးဖြစ်နေတယ်ဆိုလို့ရှိရင် phrase လည်းဖြစ်နေတယ် clause လည်းဖြစ်နေတယ်အဲ့တော့ phrase လား clause လားကလေးများခွဲကြည့်အောင် when he comes စာကြောင်းရဲ့အစိပ်ပိုင်းမဟုတ်ဘူးလားဗျာဟုတ်ပြီစာကြောင်းအစိပ်ပိုင်းဖြစ်နေတယ် he ဆိုတဲ့ subject မပါဘူးလားဗျာ come ဆိုတဲ့ verb ပါတယ်ဗျာအဲ့တော့ subject လို့ verb ပါတယ်အဓိပ္ပာယ်ပြည့်စုံလားမပြည့်စုံရင်ပါလဲအဲ့ clause ဒီဘယ်လိုနေရာမှာလဲဗျာ subject မှာနေဘာ clause လဲဗျာ noun clause အဲ့တော့ subject မှာရှိတဲ့ noun clause ဘာနဲ့ကောက်လဲဟုတ်ပြီအဲ့တော့ तू ဒီနေ့မှာ when ကဘာပဲလာလား what တွေ why နေကြိုက်တာလားဘာနဲ့ပဲကောက်မလဲဒီနဲ့ကောက်မယ် तू ဘယ်တော့လာမလဲဆိုတာဒီခမရဲ့ဆုံးဖြတ်ချက်ပေါ်နေမူတည်ဒီခမပဲဆုံးဖြတ်ပေးလိုက်ပါ तू လာပါလိမ့်မယ်ကြဒါဆိုလို့ရှိရင်အခုဒီမှာ subject နေရာမှာရှိတဲ့ noun clause ကိုမြင်သွားပြီလားဗျာဟုတ်ပြီအဲ့ when he comes ကိုဆရာ object နဲ့ပို့ရင်မင်းတို့ဘာနဲ့ကောက်အောင်လဲဟုတ်ပြီအဲ့ဒါ noun clause ဖြစ်သွားပြီလေ so I don't know when he comes तू ဘယ်တော့လာမလဲဆိုတာကိုကျွန်တော်လည်းမသိဘူးဆရာဒါဆို तू ဘာမှနေတယ်ဆိုတာကျွန်တော်မသိပါ where he lives तू ဘာပြောခဲ့တယ်ဆိုတာကျွန်တော်လည်းမသိဘူးဆရာ I don't know what he said အဲ့လိုနဲ့ noun clause တွေကိုနေရာချလို့မရဘူးလားဗျာအခုခလေးမြောက် noun clause ကိုဆရာပြလိုက်တယ် subject မှာပြလိုက်တယ် object မှာပြလိုက်တယ်အဲ့တော့ noun clause ဒီ complete မှာရှိနိုင်လားဘာကြောင့်ရှိတာလဲ noun ရှိ noun clause ရှိနိုင်မှာပေါ့ noun phrase လည်းရှိမှာပေါ့ဒါဆိုရင် complete မှာ noun clause ရှိတာကိုဆရာပြပါမယ်အဲ့တော့ it is what I want it is what I want အဲ့စာကြောင့်လေးယူပေးပါ it is what I want ဘာကိုရှာပေးပါ it is what မဟုတ်လိုက်ဘာကြောင့် what မဟုတ်တာ what ဆိုတဲ့စကားစနဲ့ဆိုင်တဲ့အတွက်မေးပါမဟုတ်ဘူးဒါဆိုမှန်ပါတယ် is ကဘာပါ subject က it is ဆိုရက်ထားလို့ရလားအဲ့တော့မရတော့ what I want ဒီ complete မှာရောက်မနေဘူးလားဗျာအဲ့တော့ complete မှာကြည့်လိုက်တော့ what I want ဒီသုံးလင်းလုံးဖြစ်မနေဘူးလားသုံးလင်းလုံးဖြစ်နေတဲ့ phrase မှာဖြစ်နေတဲ့ clause လည်းဖြစ်နေတယ်အဲ့တော့ what I want ဒီစာကြောင်းအစိပ်ပိုင်းဖြစ်နေတယ် I ဆိုတဲ့ subject ပါတယ် one ဆိုတဲ့ verb ပါတယ်အဓိပ္ပာယ်ပြည့်စုံလားမပြည့်စုံရင်ဒါပါလေ clause အဲ့ clause ဒီဘယ်လိုနေရာမှာလဲ complete မှာနေဘာ clause လဲဘာနဲ့ကောက်လဲဟုတ်ပြီ it is what I want ငါလိုချင်တာဒီဒါပဲ
မင်းပြတာနဲ့တော့ပဲရပြီလားဗျာအဲ့ဒါငါလိုချင်တာအဲ့ဒါမဟုတ်ဆိုရင် it is not what I want ဒါပဲပြောမယ်ကဲဒါဆိုလို့ရှိရင်အခုဆရာတို့ noun clause ကိုမြင်သွားပြီလားအဲ့တော့ noun clause ဘယ်နှစ်နေရာရှိလဲဘယ်နားမှာလဲ subject object complement အဲ့တော့ subject မှာနေဘာနဲ့ကောက် object ကို complement ကိုဟုတ်ပြီဒါဆိုလို့ရှိရင်အခုဆရာဆွေးနေတာ noun clause ပြီးဆုံးသွားပါပြီကဲ claim ရ noun clause နားလဲသွားရင်ဆရာတို့ adjective clause ကိုဆက်ကြအောင်အဲ့တော့ adjective clause မသွားခင် adjective phrase လေးကို claim ရမှတ်မိနေပြီပြန်ဆွေးနွေးကြည့်အောင် adjective စနစ်တစ်ကြောင်းမှာ adjective phrase ဖြစ်နေတာဘယ်နှစ်နေရလဲနှစ်နေရဘယ်နားမှာလဲနောက်မှာလဲ complement နေရာမှာဟုတ်ပြီ adjective phrase ကြတော့နှစ်နေရာရှိတော့ညာလဲ adjective clause တစ်နေရာတည်းရှိတယ်နောက်မှာပဲနေပါတယ်သူကရှေ့ကနောက်အထူးပြုတယ်ဘာနဲ့ကောက်လဲဆိုရင်ဒေါနဲ့ပဲကောက်ပါတယ်ကဲဒါဆိုလို့ရှိရင်အခု adjective clause ပြန်ပြောမယ် adjective clause ဒီဘယ်နှစ်နေရာရှိလဲတစ်နေရာဘယ်နားမှာလဲနောက်မှာသူကဘာလုပ်ရတာလဲရှေ့ကနောက်အထူးပြုပေးတယ်ဘာနဲ့ကောက်လဲဒေါနဲ့ကောက်အဲ့တော့ဘယ်လိုဒေါလဲဆိုတာပြီးတော့ကြည့်တာပေါ့နော်ကဲဒါဆိုရင်အခု adjective clause ဆရာစရေးမယ်ဦးလာwho lives in say is my uncle ကဲအဲ့စာကြောင့်လေးယူပေးပါကလေးများဟုတ်ပြီကလေးများဖတ်တာမှန်တာဗျာဦးလာ who live in say is my uncle ဒီလိုဖတ်ရမယ်လေ close by close frame and prefix နော်အဲ့လိုမဖတ်ဘဲနဲ့ဦးလာ who live in say is my uncle လို့တော့ဖတ်လို့မရဘူးအဲ့ in say my uncle ဆိုရင်တော့သူ့ဦးလေးကအင်းစိန်ဖြစ်သွားမှာအဲ့လိုဆိုရင်နော်ဒါကြောင့်မလို့ဒါကြီးစရာကြီးဖြစ်သွားမယ်ကဲဒါဆိုရင် claim ရဖတ်တာမှန်တယ်ဦးလာ who live in say is my uncle ကဲဒါဆိုရင်စာကြောင်းကြီးရှုပ်မနေဘူးလားစာကြောင်းဘယ်လောက်ရှုပ်ဘာနဲ့စချမ်းလဲအဲ့တော့ verb ကိုရှာတာ claim ရတွေ့လာဒီမှာလူလဲ verb is လစ်မဟုတ်လားဟာဘာကြောင့်လဲရှင်းမှာ who ဆိုတဲ့စကားစက်ပါတဲ့အတွက်လစ်ဒီမေးပါမဟုတ်ပါအဓိက verb ဒီ is ပါကဲဒါဆိုလို့ရှိရင် is ဒီ verb ပါ subject ကဦးလာပါ my uncle က complement ပါနော်ဦးလာ is ဆိုရက်ထားလို့မရတာကဲဒါဆိုရင်ဟိုက်မှာ who live in ဆိုတဲ့စကားစုကအလယ်မှာရှိနေတယ်အဲ့ who live in ဆိုတဲ့စကားဒီရှေ့က noun ကိုအထူးပြုနေတယ် noun အထူးပြုတော့ adjective ဖြစ်သွားပြီအဲ့တော့သုံးလုံးလုံးဖြစ်နေတော့ phrase ဖြစ်နေတယ် clause ဖြစ်နေတယ် phrase လား clause လားဆရာတို့ခွဲကြည့်အောင်အဲ့တော့စာရောရုံအစင်းဖြစ်နေတဲ့ who ဆိုတဲ့ subject ရှိတယ် live ဆိုတဲ့ verb ပါတယ်အဓိပ္ပာယ်ပြည့်စုံလားအဓိပ္ပာယ်မပြည့်စုံရင်ပါလဲ clause ပေါ့အဲ့ clause ဒီရှေ့က noun အထူးပြုတော့ adjective clause ပေါ့ဘာနဲ့ကောင်းမလဲဒေါနဲ့ကောင်းဘယ်ရောက်သွားရမလဲဆိုတော့ verb ကိုသွားပေးရမယ်အဲ့တော့မူလတော့ verb က live ကနေသည်လို့အဓိပ္ပာယ်ထွက်တယ်မလားအဲ့တော့ adjective clause ဖြစ်သွားနေတော်လို့ပြန်လိုက်ပါအင်းစိန်မှာနေတော်ဦးလာသည်ကျွန်တော်ဦးလေးပါဆရာရဲ့ကျမဦးလေးပါဆရာရဲ့ရပြီလားကဲဒါဆိုလို့ရှိရင်တစ်ပြအောင်မှာကစားနဲ့ကလေးကကျမမောင်လေးပဲဆိုရင်ဘယ်လိုပြောမလဲ a boy who play under the tree is my brother ကားထဲမှာစာဖတ်နေတဲ့လူတယောက်အဲ့ဒါကျမဦးလေးပဲဆရာရဲ့ amen who read the book in the car is my uncle အဲ့လိုနဲ့ adjective clause တွေအများကြီးဖွက်လို့မရဘူးလားဗျာဟုတ်ပြီအဲ့တော့ adjective clause ဘယ်နေရာရှိလဲတနေရာလဲဘယ်နားမှာလဲ noun ဒါပေမဲ့သူကရှေ့က noun ဘာလို့ပြရလဲအထူးပြုပြရတယ်ဒါပေမဲ့ adjective clause တနေရာသက်ရှိတော့ညာလဲ adjective clause ထပ်ခွဲရင်နှစ်ခုထွက်လာမယ်အဲ့ဒါ defining clause နဲ့ non defining clause ပါ defining clause နဲ့ non defining clause ကဲဒါဆို adjective clause ထပ်ခွဲရင်ဘယ်နှခုထွက်လဲနှစ်ခုထွက်တယ်ဘာကြီးလဲ defining clause နဲ့ non defining clause အဲ့တော့ defining clause ဆိုတာ essential information ခေါ်ပါတယ် non defining clause ဆိုတာ extra information ခေါ်ပါတယ်ပြန်ပြောမယ် defining clause ဆိုတာ essential information ပါ non defining clause ဆိုတာ extra information လို့ခေါ်ပါတယ် essential ဆိုတာတကယ်လို့ထည့်တာပါ extra ဆိုတာအပိုထည့်ပေးတာပါကဲတော့ဒီမှာဒီစာကြောင်းမှာကြည့်အောင်ဦးလာ who live in is my uncle အင်းစိန်မှာနေတော့ဦးလာဒီကျွန်တော်ဦးလေးပါပြောတယ်ဒီရုံးမှာဦးလာ၄ယောက်ဖြစ်နေတယ်ကျွန်တော်ဆရာတွတ်တွေ့မလို့လုပ်တာမင်းဦးလေးကိုဒါပေမဲ့ဘယ်ဦးလာလဲဆိုတော့မင်းကအင်းစိန်မှာနေတော့ဦးလာဆိုတော့ဟဲ့ဒီ who live in အင်းစိန်ဆိုတဲ့စကားကိုဖြုတ်လိုက်ရင်ဒီဦးလာဘယ်မှမသိနိုင်မလားမသိနိုင်ဆိုဒါဆိုရင်ဟဲ့ who live in အင်းစိန်ဒီလို့ထည့်တာလားအပိုထည့်တာလားလို့ထည့်တယ်ဆိုတော့ essential လား extra လားessential ဆိုရင် defining လား non defining လား defining ဒါဆိုရင်ဟဲ့ဦးလာ who live in အင်းစိန်ဒီ defining clause ဖြစ်ပါတယ်ရှင်းသွားပြီနော်ကဲဒါဆို non defining clause ကိုကလေးများကိုဆရာပြပါမယ်မလှwho is 3 years older than me is my sister အဲ့စာကြောင်းလေးဖတ်ပေးပါဟုတ်ပြီ verb ကိုရှာပေးပါမလှ who is 3 years older than me is ဟုတ်ပြီပြဖတ်ပါဟုတ်ပြီအဲ့တော့ဘတ်ကိုရှာပေးပါ share is လားနောက်က is လား share is ဘာကြောင့်မဟုတ်တာလဲဟုတ်ပြီဒါဆိုလို့ရှိရင် main ပါလားဒီမှာ is ပါက subject ကမလှအဲ့တော့ my sister က complement မလှ is my sister အဲ့တော့ဒီမှာ who is 3 years older than me ဆိုတဲ့စကားဒီရှေ့က noun ကိုထူပြတဲ့အတွက် adjective ဖြစ်နေတယ်ဒါပေမဲ့သူက who ဆိုတဲ့ subject ပါတယ် is ဆိုတဲ့ verb ပါတယ်အတွက် clause ဖြစ်သွားပြီအဲ့တော့ defining နဲ့ non defining နဲ့ဆရာတို့စဉ်းစားမယ်ကျမရဲ့အသက်3နှစ်ကြီးတော့မလှသည်ကျမအမပါလို့ပြောတယ်ကျမရဲ့အသက်3နှစ်မကြီးပဲနဲ့ကဲ4နှစ်ကြီးအမမဖြစ်ဘူးလား2နှစ်ကြီးအမမဖြစ်ဘူးလားဒါဆို3နှစ်ကြီးတာ4နှစ်ကြီးတာအဓိကကြလား
ဒါဆိုရင် तू ကမလာဒီကျမမြင်မဖြစ်ပါသည်ဆိုလဲရတယ်မလားကဲဒါဆိုလို့ရှိရင်ကလေးများ who is 3 year older than me ကိုဖြုတ်လို့မရဘူးလားဗျာအဲ့ဒါဆိုရင် तू က essential လား extra လား extra အပိုဖြစ်နေတဲ့ तू ဒီ defining လား non defining လား non defining clause ဖြစ်သွားပြီအဲ့တော့ non defining clause မှန်တည်အောင်မဘာလုပ်ပေးရမလဲ comma ထည့်ပေးရမယ် comma ထည့်ပေးရမယ်အဲ့တော့ non defining clause မှန်တည်အောင် comma ထည့်ပေးမယ်အဲ့တော့ comma ပိုင်းရေးကြည့်လားမကြည့်လားဖြုတ်လို့မရဘူးလားရလားဟုတ်ပြီကဲဒါဆိုလို့ရှိရင် defining clause နဲ့ non defining clause ဘာကွာလဲဆိုရင် non defining clause မှာ comma ပါရမယ် तू ဒီအရေးမကြည့်ပါဘူးဖြုတ်လို့ရပါတယ်ကဲတော့ဒီနေရာမှာကလေးမြောက်နောက်ထပ်ဘုသူရလေးတစ်ခုပေးရအောင်ဗျာအဲ့တော့ဒီ non defining clause မှန်သိမှာမင်းတို့တွေ summary ရေးလို့ရမှာဖြစ်တယ်အဲ့တော့ summary ရေးတဲ့အခါမှာမင်းတို့နောက် summary တွေကြုံအောင်မယ်အဲ့တော့ဘုသူရလေးဆရာထက်ဆက်ပေးလိုက်ရမယ် summary ရေးတယ်ဆိုတာဘာလို့ခိုင်းတာလဲအနှစ်ချုပ်ခိုင်းတာအနှစ်ချုပ်ပါဆိုတာအပိုတွေဖြုတ်ခိုင်းတာမဟုတ်လားဗျာအဲ့တော့အပိုတွေဖြုတ်ဆိုတာဘာတွေဖြုတ်ရမလဲလို့ဆရာအကျိုးချုပ်လေးပြောလိုက်မယ်အဲ့တော့ summary ရေးပါဆိုလို့ရှိရင်ဆရာတို့၄ခုဖြုတ်ရမယ်အဲ့ဒါဘာတွေဖြုတ်ရမလဲဆိုရင် noun ရှိရ adjective ကိုဖြုတ်ပါ adverb ကိုဖြုတ်ပါ non defining clause ကိုဖြုတ်ပါ example ကိုဖြုတ်လိုက်ပါကဲ noun ရှိရ adjective ကိုဖြုတ်ပါဆိုရင်ဘယ်လိုဖြုတ်မလဲ I saw a beautiful girl မှာ beautiful ထုတ်လိုက် I saw a girl ဆိုရင်စနစ်မဖြုတ်လားဗျာဟုတ်ပြီဖြုတ်ချလိုက်အဲ့တော့ noun ရှိရ adjective ကိုဖြုတ် adverb ကိုဖြုတ် a boy runs quickly ကောင်လေးတွေလျင်မြန်စွာပြေးသည်အဲ့မှာ quickly ကိုခဏဖြုတ်လိုက် a boy runs ကိုစနစ်မဖြုတ်လားဗျာဖြစ်လိုက်တယ်ဟိုက်မှာမလာ who is 3 year older than me ဆိုတော့မှာ who is 3 year older than me non defining clause မှာဖြုတ်လိုက်မလာ is my sister မရောက်လားဗျာဟုတ်ပြီ example ကိုဖြုတ်ပါဆိုတာဥပမာပြောရင်အောက်ပါတိုင်းဖြစ်ပါသည်ဆိုအဲ့ဒါတွေကိုဖြုတ်လိုက်ကဲဒါဆိုလို့ရှိရင်အဲ့ဒီ၄ခုဖြုတ်လိုက်လို့ရှိရင်ဆရာတို့ summary ရေးလို့ရသွားလိမ့်မယ် summary မှာ၃ပုံတစ်ပုံကျန်တယ်အဲ့ဒါအမှတ်တွေပဲပေးမယ်ဆိုရင်လည်းအမှတ်ပြည့်ရပါတယ်ကဲတော့ non defining clause ဖြည့်ပုံ sorry summary ဖြည့်နည်းလေးပါဆရာပြောပြမယ် summary ဖြည့်တော့မယ်ဆိုရင်ကလေးများခဲတံလေးယူလိုက်ပါဆရာပြောတဲ့ဟာတွေကိုလည်းမလိုတာတွေလိုက်ချစ်ပါနော်ချစ်ပြီးတော့မှကျန်တာကြီးပဲရေးချ push dot လေးတော့ချပေးအဲ့ဒါဆိုလို့ရှိရင် summary ကိုရေးတာအောင်မြင်စွာပြီးဆုံးနိုင်မယ်နော်ကဲဒါဆိုလို့ရှိရင်အခုဒီမှာ non defining clause defining clause ကတော့သူများက comma ထည့်မထည့်လုပ်ပေးထားတာသူများလုပ်ပေးထားတဲ့အတွက်ဒါကတော့ကိစ္စမရှိဘူးကိုယ့်အကိုရေးမယ်ဆိုရင်ဘယ်လိုဆုံးဖြတ်ပေးရမလဲကိုယ့်အောင်ဆုံးဖြတ်ပေးမယ်အဲ့တော့ non defining clause defining clause ကိုယ့်အောင်ဆုံးဖြတ်ရမယ်အဲ့တော့ဒီလိုစာကြောင်းမျိုးကိုမင်းတို့ဘယ်လိုဆုံးဖြတ်မလဲလို့စဉ်းစားစရာလေးဆရာတစ်ခုပေးပါမယ် my husband who is in London send me a parcel အဲ့စာကြောင်းလေးယူပေးပါ ဟုတ်ပြီအဲ့စာကြောင်းမင်းတို့ verb ကိုရှာပေးပါဗျာ is မဟုတ်လားဟဲ့ဘာကြောင့်လဲ who နဲ့ဆိုင်လို့ဟုတ်ပြီအဲ့တော့ send က verb ပါ subject က my husband me က object parcel လဲ object ပဲအဲ့တော့ဒါက direct object နောက်က indirect object sentence number 4ပါအဲ့တော့ who is in London ဆိုတဲ့စကားပါနေတယ် who ဆိုတဲ့ subject ပါတယ် is ဆိုတဲ့ verb ပါတယ်အဲ့တော့ရှေ့က noun ထည့်ပြီးတော့ clause ပါ adjective clause defining လား non defining လားခွဲပေးအောင်အဲ့တော့ comma ထည့်မလားမထည့်ဘူးလားအဲ့ဒါလေးဆရာတို့စဉ်းစားရမယ်ဟုတ်လားအဲ့တော့ comma ထည့်မလားမထည့်ဘူးလားဆိုတော့ comma မထည့်ရင်ဘယ်လိုဖြစ်လာမလဲ comma ထည့်ရင်ဘယ်လိုဖြစ်လာမလဲ comma မထည့်ဘူးဆိုရင်ဘာ clause လဲ defining clause ဖြစ်မယ်အဲ့တော့ဆိုရင် London ကအရေးကြီးတယ်ဖြစ်သွားမယ်ဆိုတော့ London မှာရှိတော့ကျမရဲ့အမျိုးသားကျမလက်အထုတ်ပို့လိုက်တယ်ဆိုတော့ London မှာရှိတော့အဲ့ဒါတကယ်လို့ဒါcomma မထည့်ဘူးဆိုရင်ဒါအရေးကြီးတယ်ဖြစ်သွားမယ်အရေးကြီးတယ်ဆိုလို့ရှိရင် London ကတစ်ယောက် Paris ကတစ်ယောက်အဲ့လိုတွေထွေပြားကုန်မယ်အနော်လေးဟုတ်လားကဲဒါဆိုလို့ရှိရင်ကျမယောက်ျားနေပြီးတော့အထုတ်ပို့လိုက်တယ်ဆရာ London တို့ Paris တို့အရေးပါလားမပေါ့ဒါအပို့တိပါစီတော့လို့ပေးလိုက်တာမလားကဲဒါဆိုလို့ရှိရင် comma ထည့်မလားမထည့်ဘူးလားထည့်မယ် comma ထည့်မှသာလင်ဒါအဆင်ပြေမှာနော်အဲ့တော့ဒီလိုစာကြောင်းမျိုးတွေကြာဒါဥမာလူမျိုးရေးရရှုပ်ထွေးလာနိုင်တယ်ဥပဒေရရှုပ်ထွေးလာနိုင်တယ်ဒါကြောင့်မလို့ဒီမှာ comma ဒီအရေးကြီးလားမကြီးလားကြီးတယ်အဲ့ဒါဒီ defining ဖြစ်တယ်လား non defining ဖြစ်တယ်လား non defining ဖြစ်တဲ့အတွက် comma ထည့်မလားမထည့်ဘူးလား comma ထည့်ရမယ်ကဲဒါဆိုလို့ရှိရင်အခုကလေးများအခု adjective clause ကိုမြင်သွားပြီလား adjective clause ဒီဘယ်နှနေရာရှိလဲတနေရာလည်းရှိတယ်ဘယ်နှမှာလဲရှေ့ကနောင်ဘာလို့ပြရလဲဘာနဲ့ကောက်လဲဘယ်ရောက်သွားတော့မှာဟုတ်ပြီအဲ့ adjective clause ထပ်ခွဲဘယ်နှခုထွက်လာလဲဘာလဲ defining clause နဲ့ non defining clause defining clause ဆိုတာဘာကိုခေါ်တာလဲ essential information non defining clause ဆိုတာ extra information non defining clause မှန်တယ်အောင်မဲဘာလို့ပြရမလဲ comma ထည့်ပေးမယ် comma ပိုင်းအရေးကြီးလားမကြီးဘူးလား ကြည့်ပါဦး ဖြုတ်လို့မရလားရလား ပါတယ် ဟုတ်ပြီကဲဒါဆိုလို့ရှိရင်အခုဆရာ adjective clause ဆွေးနွေးတာပြီးဆုံးပါပြီကကလီမီယာ adjective clause နားလည်သွားရင်ဆရာတို့ adverb clause ဆက်ကြအောင် adverb clause ကိုဆက်ဖို့အတွက် adverb phrase ကိုပြန်ဆွေးနွေးအောင် adverb phrase ကနေရာအတိအကျရှိလားမရှိဘူးဒါပေမဲ့ adverb phrase ဘယ်နှခုရှိလဲ၅ခုရှိတယ်ဘာကြီးလဲ DMPD ROP ဟုတ်ပြီအဲ့ဒီမှာ DMPD ROP မှာဆရာတို့အဲ့ဒီ၅ခုကိုဆရာတို့ clause နဲ့ဆွဲယူလိုက်မယ်ဒါပေမဲ့ direction တော့မပါတော့ဘူး R နဲ့ B နဲ့က reason နဲ့ purpose ကတတ်စီဖြစ်မယ်နောက်ထပ်၄ခုပေါင်းလိုက်မယ် CCCQ အဲ့တော့အပေါ်က၅ခုအောက်က၄ခုပေါင်းလိုက်တယ်ဆိုရင် adjective ဆိုတော့ adverb clause ဆရာတို့
ကိုမျိုးရှိပါတယ် advert clause ကိုမျိုးကဘာတွေလဲဆိုရင် MPT RB CCCQ ပါအဲ့တော့အပေါ်ထမ်းတော့ claim နားလည်ပြီးဖြစ်တဲ့အတွက်ဆရာအောက်တန်းလေးပြောပြမယ်ဟဲ့ဒီပရမစီယာ conditional clause ပါအခြေအနေပေးဝက်ကြလို့ခေါ်ပါတယ်မိုးတိမ်တို့အပြင်သွားကြမယ်အဲ့တော့မိုးတိမ်အပြင်သွားမယ်ဆိုတော့အပြင်သွားတာမိုးတိမ်တွေပေါ်မူတည်ပါတယ် if the rain stops we will go up အဲ့တော့ if နဲ့စပါတယ်ကဲနောက်တစ်ခုက comparison clause ပါနှိုင်းရှင်တာပါအဲ့တော့နှိုင်းရှင်တယ်ဆိုတာ तू ကတော်လာတဲ့ shorter တဲ့ तू ကပိုရရှိတယ် तू ကပိုရှာတော်တယ် तू ကပိုပြီးတော့ပတ်စံချမ်းသာရုပ်ချောတယ်စသဖြင့်နှိုင်းရှင်တာဟဲ့နောက်တစ်ခုတတိယစီက contrast ခေါ်ပါတယ်ဆန့်ကျင်ဘက်ကိုပြောတာပါ CNSTRCD contrast ဆန့်ကျင်ဘက်က तू ကဆင်းရဲပေမဲ့ရိုးသားပါတယ်ဆရာအဲ့လိုဘေမဲ့လို့ပြောတာ even though တို့နဲ့ရေးတယ်အဲ့ဒါကိုဆရာ contrast ခေါ်တယ်နောက်ဆုံး Q က qualification ခေါ်ပါတယ်အရေးချင်းပါအဲ့တော့အရေးချင်းဆိုတာရုပ်ချောတာလည်းအရေးချင်းပတ်စံချမ်းသာလည်းအရေးချင်းစားတော်တာလည်းအရေးချင်းအဲ့ဒါတွေဖော်ပြခြင်းတဲ့အခါမှာဆရာတို့ဒီမှာ advert clause ထဲမှာဖော်ပြလို့ရပါတယ်ကြည့်ဒါဆိုလို့ရှိရင်ဒီ advert clause ကဘယ်နှမျိုးရှိပါလဲကိုမျိုးရှိပါတယ်ဘာတွေလဲ MPT RB CCCQ M ကဘာတော့ P က T က R ကနောက် P ကပရမစီယဒုတိယစီယတတိယစီယနောက်ဆုံး Q ကဟုတ်ပြီအဲ့တော့ advert free တော့နေရာမရှိသလို advert clause မှာလည်းနေရာအတိအကျထားဖို့မလိုဘူးစာကြောင်းထိတ်ဆုံးအလဲနောက်ဆုံးမှာတင့်တော်သလိုထားနိုင်ပါတယ်အဲ့တော့ဘယ်လိုပဲထားတာရပါတယ်အဲ့တော့ဒါဆိုရင်ဆရာ advert clause ကိုပြဖို့အတွက်နေရာအတိအကျပြောစရာလိုလားမလိုတော့ဘူးနေရာနဲ့ပြောစရာမလိုတော့ဆရာဒီတိုင်းလက်တန်းပြောလိုက်မယ်ခလေးများနားထောင်ပါအဲ့တော့မှနားထောင်နေတဲ့တခါလေးနားလည်သွားမယ်ကဲဒါဆိုရင်မင်းနာနေဆရာဆက်ပြောမယ်မင်းနာအမူအရာပြောတာပါအဲ့တော့ she did SI set तू လုပ်တယ် SI set ဘယ်လိုလုပ်လဲကျွန်တော်ပြောလို့လုပ်တယ်ဆရာကျွန်တော်ဒီလိုလုပ်ဆိုလုပ်တယ်ဟိုလိုဆိုလုပ်တယ်ဟိုလိုဒီလိုဆိုတာမင်းနာအမူအရာမဟုတ်လားကွာကဲဒါဆိုလို့ရှိရင် she did SI set မှာအဲ့ SI set ဒီပါလေ advert clause ဖြစ်သွားပါတယ် she did SI set အဲ့တော့ she did SI set မှာ SI set ကိုဆရာစာကြောင်းနောက်မှာထားတယ်ရှစ်ပုံရမရဘူးလားရပါတယ် SI set she did အတူတူပါပဲဘာမှအပြောင်းလဲမရှိပါဘူးကဲထို့တူတော့ဆိုရင် place ကိုပြောမယ် you cannot live where you like you cannot live where you like where you like ဆိုမင်းကြိုက်တဲ့နေမှာမနေနဲ့ဆိုတာပြောရမှာမနေနဲ့တော်ရမှာနေလို့ပြောတာအဲ့တော့ you cannot live where you like မှာအဲ့ where you like ဒီနေရာပြဖို့မလားဗျာအဲ့ဒါဆိုရင် adverb ပါပဲဟုတ်ပလားအဲ့ဒါဆို adverb clause ဖြစ်သွားမယ်နောက်တစ်ခုက time ကျွန်တော်တကယ်နဲ့ကျွန်တော်နဲ့ဒီကြောင်းမှာတွေ့ကိုချင်းလာတာဆရာသူလာတော့ကျွန်တော်ကြောင်းဆင်းသွားပြီ when he came here we finish our class အဲ့တော့ when he came here ဒီအချင်းပြဖို့မလားဗျာအဲ့ဒါဆိုလို့ရှင်ဒါဒီ adverb clause ပါ when he came here အဲ့ဒါကိုနောက်ပို့လိုက်ရတယ်we finish our class when we came here အတူတူပါပဲဘယ်လိုပဲထားတာပါကြည့်ဒါဆိုလို့ရှိရင် time ပြီးသွားပြီနောက်တစ်ခုက reason ဒီနေ့ဆရာကြည့်တာမောင်လာမတွေ့ဘူးကွာဆရာတန်းထဲမှာဆရာအဲ့တော့မင်းကဆရာပြောပြတယ်မောင်လာ does not come today မောင်လာမလာဘူးဆရာဒါဆိုဆရာ reason လေးပြန်စားမှာဘာဖြစ်လို့မလာလဲ because he is a သူဖျားတော့ကြောင့်မလာဘူးဆရာအဲ့တော့ because the reason မပေါ့လားဟုတ်တယ် because we is the အဲ့တော့ reason ဖြစ်တဲ့အတွက်အဲ့ဒါ adverb clause မှာပါပါတယ် because he is a မောင်လာ fails in the examination မောင်လာစာမွေးကြတယ်ဆရာဘာကြောင့်ကြတာဒီကောင်လေး because he is lazy ပြင်းတာဟုတ်ဆရာအဲ့တော့ပြင်းသောကြောင့်ဆိုတာဒါ reason မဟုတ်လားဗျာကဲဒါဆိုရင် reason ပြသွားပြီနောက်တစ်ခုက purpose ဆိုရွေချက်ကိုပြတာရွေချက်ကိုပြမယ်စကားဆက်ဒီဆိုတဲ့ဖြစ်နေပါတယ်သူနှလုံးဖြစ်နေဆိုတဲ့အဲ့တော့ဆိုတဲ့ကိုမင်းတို့ကြောင်းမှာအဓိပ္ပာယ်ဘယ်လိုကောက်ခဲ့ကြလဲဇေယံလို့ကောက်ပါတယ်အဲ့တော့မောင်လာ tries hard မောင်လာဒီစာကြိုးစားသည်ဒါဆိုသူ့မှာရွေချက်ရှိရမယ်ဆိုတဲ့ he passed with the distinction ဂုဏ်နုနဲ့အောင်ဇေယံသူကြိုးစားသည်အဲ့တော့ဆိုတဲ့ကိုဘယ်လိုအဓိပ္ပာယ်ကောက်လဲဇေယံလို့ကောက်မယ်ကဲနောက်တစ်ခုကဟာဒီပရမစီကိုဆရာတို့ဆွေးနွေးအောင်ဟာဒီ conditional clause မလားအချင်းလေးပြေဝက်ကြကျွန်တော်စာမွေးအောင်ရင်အဖေကစပိန်ဝယ်ပေးမယ်တဲ့အဲ့တော့အဖေစပိန်ဝယ်ပေးတော့ဘယ်ပေါ်မှာမူတည်လဲစာမွေးအောင်နဲ့ဆိုတဲ့အပေါ်မှာမူတည်တယ်အဲ့တော့ကျွန်တော်စာမွေးအောင်ရင်ဆိုတာ if I pass the examination my father buys me bicycle my father buys me bicycle အဲ့တော့ if I pass examination ဒီ conditional clause မဟုတ်လားဗျာကဲအဲ့ဒါဆို if ပါတဲ့ clause နော်အဲ့ဒါဆိုလို့ရှိရင်ရပြီနောက်တစ်ခုက comparison clause comparison ဆိုတာနှိုင်းရှင်တာသူကသူ့ကိုယ်တည်းတော့ပိုရက်ရှိသေးတယ် she is taller than her brother သူ့ကိုယ်တည်းပိုရက်တူတယ် she is shorter than her brother သူ့ကိုယ်နဲ့သူနဲ့ရက်တူတယ်ပဲ she is as tall as her brother သူကပိုဆောင်စာတော်သေးတယ် she is more clever than her friends အဲ့လိုနှိုင်းရှင်တဲ့ဟာကိုဆရာတို့က comparison clause ခေါ်တယ်အဲ့ဒါ adverb clause ထဲမှာပဲပါပါတယ်ကဲနောက်တစ်ခုကဘာလဲ contrast ဆန့်ကျင်ဘက်ကိုပြောမယ်မောင်လာ try hard မောင်လာဘာလို့လဲစူးစမ်းတယ်စူးစမ်းရင်စာမွေးပါဖြစ်ရမလဲအောင်မယ်သူခင်ဗျာကြာသွားရှာတယ်တဲ့ဘာလို့ဆိုလူတစ်ထောင်ဖြေတာ2ယောက်ပဲအောင်မယ်ဆိုတော့ကျန်တဲ့လူတွေအကုန်ကြာမှာပေါ့သူလည်းပါသွားတာပေါ့အဲ့တော့သူခင်ဗျာစူးစမ်းတော့ညာလေ even though he tries hard he fail in the examination အဲ့တော့ even though တို့နဲ့ရေးတယ်အဲ့တော့ဘာခေါ်လဲ contrast လို့ခေါ်ပါတယ်ကဲနောက်တစ်ခုကဆရာ qualification ကိုအရေးချင်းကိုဖော်ပြတဲ့အခါမှာဇကဇက်ဒီဆိုးနေတဲ့နဲ့ပဲဖြစ်ပါတယ်အဲ့တော့ purpose တော့ဆိုးနေတဲ့ကိုပူထားပြီးတော့ qualification မှာဆိုးနေတဲ့ကိုခွာပြီးရေးပါတယ်အဲ့အလဲကောင်မှာ adjective သို့မဟုတ် adverb နဲ့ဆရာတို့တွင်းပြီးတော့အစားသမီးရေးလို့ရပါတယ်အဓိပ္ပာယ်ကောက်တဲ့အခါမှာလောက်အောင်ကိုလို့ကောက်ပါတယ်ကဲဒါဆိုလို့ရှိရင်ဒါလေးကိုလေ့ကျင့်တင်အောင်အဲ့တော့အရေးချင်းဆိုတော့ဘာပြောတာလဲရုပ်ချောတာအရေးချင်းစားတော်တာအရေးချင်းပတ်စံချမ်းသာတာအရေးချင်းပေါ့ကဲရုပ်ချောတာလေးပြောကြည့်အောင်ကျမညီမလေးတိတ်ချောတာဆရာကြီးချောတယ်ဆိုတာ beautiful မလားအဲ့တော့ဆိုးနေတဲ့ကြမှာဘာထည့်ရမလဲ beautiful ထည့်မယ်ကဲဘလောက်ချောလဲကွာရုပ်ရှင်မင်းမီဖြစ်လောက်အောင်ကိုချောတယ်အဲ့ဒါလောက်အောင်ကိုဆိုတာအဲ့ဒါ adverb clause ရုပ်ရှင်မင်းဖြစ်လောက်အောင်ကိုချောတယ်အဲ့တော့ my younger sister is so beautiful that she can be an actress ကဲ claim တစ်ခေါက်လောက်ယူကြည့်ပါဦး my younger sister is beautiful that she can be an actress ဟုတ်ပြီဒါဆိုရင် clever ကျမမောင်လေးသိစာတော်တာလည်းအရေးချင်းပဲ
ဘယ်လောက်တော်လဲမင်းမောင်လေးကသူ့เจ้าကြီးကဆု6လောက်တော်တာဆရာเจ้าကြီးက headmaster ဆုချတာက rewards အဲ့ဆိုရင်စိုးနဲ့တဲ့ကြမှာဗာထည့်မလဲ clever ထည့်အဲ့တော့ my younger brother is My younger brother so is clever that his headmaster rewards him ဟုတ်ပြီအဲ့လိုပြောရမယ်အဲ့ဒါဆိုရင်သူ့เจ้าကြီးကဆုချလောက်အောင်ကိုတော်တယ်လောက်အောင်ကိုကဲနောက်တစ်ခုကျွန်တော်ဦးလေးတိတ်ပတ်စံချမ်းသာတာဆရာကြီးပတ်စံချမ်းသာတယ်ဆိုတော့ rich မလားအဲ့ဒါစိုးနဲ့တဲ့ကြမှာဗာထည့်မလဲ rich ထည့်မယ်ဘယ်လောက်ချမ်းသာလဲ helicopter ဝင်နေအောင်ချမ်းသာတာဆရာကဲပြောပါ my uncle is so rich that he can buy the helicopter ဒါဆိုရင် education နဲ့ရေးရတယ်လို့ Edward ကိုရေးလို့မရဘူးလားဗျာကဲ Edward ကလေးနဲ့လည်းကလေးများရေးကြည့်ပါဦးကျမမောင်လေးကတိတ်စာကြိုးစားတာဆရာကြီးစာကြိုးစားတာ work hard work ကဘာဘာ hard က Edward ပါအဲ့တော့စိုးနဲ့တဲ့ကြမှာဗာထည့်မလဲ hard ကိုထည့်ပါမင်းမောင်လေးကဘယ်လောက်ကြိုးစားလဲဂုံလူ၄ခုရလောက်အောင်ကိုကြိုးစားတာဆရာကြီး my younger brother works so hard that he gets a full distinction ကဲပြန်ပြောပါမင်းတို့ရေးကြည့်အောင်ကျမမောင်လေးဒီဂုံလူ၄ခုရအောင်ကြိုးစားပါသည် my younger brother works so hard that he gets full distinction ကဲဒါဆိုလို့ရှိရင်အခုဆရာ Edward Claw ကိုဆွေးနွေးတာပြီးဆုံးပြီ Edward Claw ဘယ်နှခုရှိလဲ9ခုရှိတယ်ဘာကြီးလဲ MPT RB CCCQ M က Manner P က T က R ကနောက် B ကပရမစီကဒုတိယစီကတတိယစီကနောက်ဆုံး Q က Qualification ဟုတ်ပြီသူ့မှာနေရာတိကျရှိသလားဟုတ်ပြီစာကြောင်းထိတ်ဆုံးအလဲနောက်ဆုံးတင့်တော်လို့ထားနိုင်ပါတယ်ဒါဆိုရင်ဆရာအခု Edward Claw ဆွေးနွေးတာပြီးဆုံးပါပြီ